下三字嘅，好。你好。哦 ，OK， 陈老师吧。好。OK。你好。你好。好，你好。啊，你好。哎呀，小兰怎么老了啊？小兰得搞没了。兄弟也跑不来。Hello， 哟。啊别啊，兄大路也不打了。哦，好个好个，啊，俺从这头雷木就过来没的呢。哦，谁他妈来不嘛的？哦，好好，亚里，俺从这头上来没的呢。OK。哎呀，怎么没用哎？不会的呀，现在哪里的，留的怎么没用？不生为啥嘛？真的。嗯，真没啊，没有为了表你表。是。哪样没那么对？买不起谁的嘛？欠你。谁他妈有钱了？怎么有呗？买不起啊嘞！都阿里哥六千那万不好打，都买六千没那六来呀了，都阿哥阿六不买，欠你阿尼嘛不？谁他妈不要改油了嘞？哦，不会到马木路，哪来的嘛？我买不起。哦，今天你给力，什么单位到来的没？得打呢？得打，没事得打。喜欢拉梅的，阿梅看到你变脱酒了，喏。哎呀，谁他妈来不买都给我了。OK， 还是去拿，先买个啥呗？哎，先买个啥呗，喏。您来吗？您来，好。好，您来 ，OK。啊，哎呀，好，你你来了，好，也不叫，啊，我都叫了，也对对对。哎，啊，你你来了 ，OK。你来好吗 ？OK， 好。家里对对。哦，小红哭了没有？都哭得个来不白的，哭得有激素的嘛。好嘞，那你几个阿娜来了？明天下午就上班了，好讲。带个空车来，我往里头借来着。哟，老家来的话，我有少的家来比较。太有了。
ားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့ The Sun Jewelry Company Limited ရဲ့ Managing Director နေမှာပါအခုလိုအချိန်ပေးပြီးတော့ကြောက်ရလာတဲ့အတွက်အားလုံးတကယ်ပဲကျေးဇူးတင်ပါတယ်ဒီပြပွဲဖြစ်လာဖို့အတွက်ကျွန်တော်တို့တွေနောက်ဘက်ကနေပြီးတော့ပြင်ဆင်မှုတွေအများကြီးလုပ်ရပါတယ်အဲ့လို Y1 ပြင်ဆင်ပေးကြတဲ့ကျွန်တော်ရဲ့လုပ်ဖို့ကံပဲတည်းဒီ company ဝန်ထမ်းတွေအားလုံးကိုကျေးဇူးတင်ပါတယ်အားလုံးကိုကျေးဇူးတုံ့ပြန်တဲ့အနေနဲ့ကျွန်တော်ရဲ့ပစ္စည်းတွေကိုကျွန်တော်အရေးသေးပါရောဈေးနှုန်းပါရောအထူးစီစဉ်ပေးထားပါတယ်ခင်ဗျအားလုံးပဲစိတ်တိုင်းကြချစ်ရှုပြီးဝယ်ယူနိုင်ပါတယ်အားလုံးကျေးဇူးတင်ပါတယ်နေရောင်းရဲ့ကလေးရတာငယ်။ငါ့ဆိုင်ရင်ပြည်တာကြာလား။ဟုတ်။ဆိုင်နေရနေတာငယ်ချင်းနေပါဘူး။ဟုတ်။ဆိုင်ရင်ပြည်တာနဲ့ရွံ့ညူရောက်လာ။တမီးရအောင်မတွေ့ရရဲ့ဒီမှာပူတော်ချောလာသေးတယ်နော်။အန်နီတို့ကပို့ပြီးလာလာပါ။ဟုတ်။အဲ့ဆိုရင်ကျွန်တော်တို့ဘုဘတ်တော်ကြီးအဲ့ခါလာမလား။ဟုတ်ပါဘူး။ဟုတ်။ရှင်။ဘုနဲ့လိုက်ကြည့်နော်။ဒေဒီအယောပွဲလာတယ်ဒေဒီအခုလိုကြောက်ချင်းမင်းတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်သူကြီးမဟုတ်တာပဲအငယ်ရွံ့ဒီလိုပွဲမျိုးဖိတ်တဲ့အတွက်အငယ်ကိုပို့ပြီးတော့ကျေးဇူးတင်ပါတယ်ဟဲ့လောကိုဆိုင်ဟိုပွဲမှာလူတွေအများကြီးပဲနော်ဟုတ်တယ်လူတွေအများကြီးပဲစားဆိုလေမှားဖြစ်ပါကျော်ဟိုကိုဟိုဘက်ခဏတော့လာမလားပြန်လာခဲ့ရဲသားမလို့လေကိုဆိုင်ဟိုခဏလေးပါကိုကိစ္စရှိလို့ပြန်လာခဲ့ရဲအင်္ဂလိပ်ရှိနေရပြန်လာခဲ့ကျိုးရရမ်းများနေကိုမုန်းချက်နေပြီလားရပါတယ်အင်္ဂိဒီဟိုတဲအင်္ဂိပိုင်းတော့ပဲလေဒီဘက်လေးသားဆောင်မှာပေါ်တက်ကြည့်လို့ရှိရင်ဒီမျိုးလို့မြင်ရတယ်မိစိတ်ချင်းညက်နေပေါ်တက်ချစ်ပါရပါတယ်အငယ်ရင်းလိုက်တော့ပါ။ဒါကတမီးရဲ့ပါရဲ့တယ်ပဲ။အငယ်အခံပါ။ဟုတ်။တမီးမလို့ပြည်ရမှာလေမမီတို့မခေါ်သူမျိုးကသူမျိုးလာလာပေါ့ပြီးတော့စွမ်းရလည်းဖိတ်ထားလို့ဟိုမှာဒယ်ရီရှိတယ်လာလေဟေးညဒီဘလို့ဖြစ်ပြီးရောက်လာတယ်ဖိတ်မှမဖိတ်တာကော့ကူလာပေါ့ကူမဖိတ်ဘူးဆိုတာလေဘာမှလည်းမပြောနဲ့ချားကောင်မရင်လည်းตายရချင်လို့မလားအမတမီးရောက်နေတယ်မဟုတ်ဘူးလေနေဒီတော့ခဏပြောတယ်အခုအချိုးကြီးပြောင်းနေတယ်ဘယ်လိုပြောင်းလဲအကြည့်မတော်လိုက်ဘူးမီးဘလူဖြစ်တာလေတမီးရဲ့ဒါပဲတမီးရဲ့ဘလူရဲ့လေဟောအေးဟိုကျွန်တော်လေးဒီပွဲကိုသူ့မဖိတ်မိဘူးဗျအဲ့ဒါသူကျွန်တော်စိတ်ကောက်နေတာဘူဝဲရှိလေတမီးရဲ့လူတွေအများကြီးပဲလေကဲဒါအငယ်တို့ခွင့်ပြုဟုတ်ကဲ့ဒါပဲလေတခြားပြောလိုက်ပါအငယ်နှုတ်ဆက်သွားတယ်လို့ဟုတ်ကဲ့ပါငယ်ဟုတ်ကဲ့တော်တော့ဟုတ်လာသမီးလာလို့ရှင်ဒီညအောင်ခေါ်လာပြည့်အတွက်အရင်အရင်ကျေးဇူးတင်ပါတယ်ရပါတယ်တမီးရယ်ပိုတော့တွေ့ရကောင်းကောင်းစကားမပြောလိုက်ရတော့အငယ်စိတ်မကောင်းဖြစ်နေတာဟုတ်ရှင်သက်ဆိုင်လာပြန်ပေးတော့လိုက်ဟုတ်တော့ဗောတမီးကတမီးမိန်နဲ့တော်တူတာပဲနော်ရှင်အငယ်ကရှင်မမေတီးလို့လာရင်တီးတာဗော
သမီးရဲ့ပြောဖို့ဆိုပုံနဲ့သမီးအမိနဲ့တပုံစံနဲ့ပဲအကဲသမီးအမိနဲ့ရောအဖေနဲ့ရောခင်နေတယ်